AKK Studio Nepatapi, Kulumio, Topio, Lakere, Kuankuko. Ritam Yashin, Leshi Tema Sueno, Asura Ankuko Garo, Tuyeko by Studio, Tokugo, Punle Tage, Vipe Pare. Maja de Kema, Punle Tare, Kuankuko, AKK Studio Nepatapi, Along the Akulumio, Topio, Lakeraba. Kuankuko Suragam Yasimami, Metuye Bingo Baramita, the Tenrigo Lemmy Mati, so Yinga name, Yi Dam Yapi, Kankare do Pipare. Guango Goga, then Barmi Barre, a pin to the pin sora twain, then at the tenego, the soli yingane, breathed with the ditami beer name, gila kere duba. Lashitema swing like Guango Goga, bien so de ba, when do ye go by the tenegole, breathed with si tapia taga. A tile of amy lakere du pibareche. Lashitema or social media riga agauni ragale, do go lash in it asido, a limia yasi kere down in the coole, pinny badire. ကိုဟန်ကိုကအောင်မြင်လာတဲ့အချိန်မှာဆိုရင်လည်းပရိသတ်တွေပေါ်မှာအရန်ကိုလေးစားကြောင်းပရိသတ်တွေကသူ့ရဲ့တမင်းရှင်ဖြစ်ကြောင်းကိုအင်တာဗျူးတိုင်းမှာထုတ်ပြောနေတဲ့အတွက်ကြောင့်မလို့ပရိသတ်တွေကသူ့ကိုပို့ပြီးချစ်ခင်အားပေးနေကြတာပဲဖြစ်ပါရဲ့ရှင်အခုလက်ရှိအချိန်မှာဆိုရင်လည်းကိုဟန်ကိုကအေကေကေနာမည်နဲ့စတူဒီယိုတစ်ခုကိုဖွင့်လှစ်ထားခဲ့ပြီးတော့ကိုဟန်ကိုကမနေ့ကပြုလုပ်ခ
ဖြစ်နိုင်မှုစရာဘာမှမရှိပါဘူးတကယ်လို့ရင်တကယ်ဖြစ်မှာပါဆိုတဲ့အတိုင်းကျွန်တော်တို့စီလာပြီးအိမ်မက်တွေကအကောင့်ထည့်ဖို့လို့ရပါတယ်လို့ပြောခဲ့ပါသေးတယ်ရှင် ဒါပြင်ကိုအန်ကိုကိုကAKK Studio ကိုလာရောက်အသံသွင်းတဲ့သူတွေကိုကျွန်တော်တို့ဘက်ကနေပြီးတော့နွေးနွေးထွေးထွေးနဲ့ကြိုးစွန်နေပါတယ်ဆိုပြီးတော့ပြောခဲ့တာဖြစ်ပါတယ်ရှင်ပရိသတ်တို့ထဲမှာရောကိုအန်ကိုကိုကိုအားပေးနေကြတဲ့သူတွေရှိကြပါသလားကိုအန်ကိုကိုရဲ့AKK Studio လဲအောင်မြင်ပါစေလို့ဆုတောင်းပေးခဲ့ကြပါအောင်ရှင်